မျိုးသမီးကသူ့ရဲ့တီမွေးထားတဲ့သမီးချစ်သူဟာအတီးပြင်းနဲ့သူ့ရဲ့အချစ်ဆုံးတဲ့ချင်းနဲ့တူလာတာဘူးသတိထားမိလိုက်ပါတယ်အစားတော့ကတော့ငငယ်ကလေးကကိုယ်တိုင်မွေးမြူလာခဲ့တာမျိုးတိတ်ပြီးအရေးမဆက်ခဲ့ပါဘူးဒါပေမဲ့တနေ့မှာသမီးချစ်သူရဲ့စစ်စစ်ချက်ခေဘူးကြည့်လိုက်တဲ့အခါတွေ့မျိုးစားပြီးခင်းနေတာဘူးပြလိုက်ရပါတယ်သူရုပ်ခင်မွန်းတယ်ပါတွေ့မျိုးစားဥခင်းနေတာကြောင့်ပြီးတွေ့ပါတယ်ကလေးမှုဘူးဆိုတာဘလို့မှမခင်းနိုင်ပါဘူးဒါကြောင့်လက်ထပ်ကိုခေါ်ပြီးဒီအေးစစ်စစ်မှုပြုလုပ်ခိုင်းလိုက်ပါတယ်ခင်ထားတဲ့အတိုင်းပါပဲနှစ်ပေါင်း20လုံးလုံးမွေးမြူလာခဲ့တဲ့သမီးဟာသူ့ရဲ့တွေ့တာရင်မဟုတ်မှန်တိလိုက်ရပါတယ်ဒီတော့မှသူ့သမီးရင်ဟာဝိဇက်ကလေးကလက်ခံလိုက်ရမယ်ရေးမိတော့ပါတော့လေလွန်ခဲ့တဲ့နှစ်ပေါင်း20ကသူမမိဖွားပြီးချင်းမှာပဲဒရင်ထောက်တွေဝိုင်းအောင်လာပြီးအင်တာဗျူးခေဖို့ခေါ်သွားတာကြောင့်ကလေးမျက်နှာဘူးတေချာမကြည့်လိုက်ရပါဘူးသူမထွက်တော့တာနဲ့မနာလို့ခင်းနေတဲ့မင်းသမီးတယောက်ကကလေးထင်ကန်နဲ့ဝင်လာပြီးကလေးမြောက်ကိုနေရာချင်းလေးလိုက်ပါတော့တယ်ကြောင်နေကြတဲ့အခါသူမရဲ့ပြည့်စုံပြုထားမှုအောင်မှာသမီးတို့လေးကလူရဝင်းနေပြီမဲ့သမီးဟင်းလေးကတော့အမိုက်ပုံထဲမှာတီးပြင်းရပြီးမိထရီရဲ့ရိုက်နှက်မှုကိုခံနေရပါတယ်ဒါပေမဲ့သမီးဟင်းလေးမှာမိခင်စီကအနုပညာတွေဖတ်လာခဲ့ပါတယ်အမိုက်ကောက်ပြီးဆူထားတဲ့ပတ်စံနဲ့တယောက်တလက်ဝဲပြီးတိတ်ကစိတ်ချင်းကျန်နေပြီမဲ့မိထရီကထွေးသွားပြီးတယောက်ကိုရိုက်ခွက်ကြည့်လိုက်ပါတယ်နောက်တစ်ခါမတီးရဲ့အောင်ခိတဆိုင်ရွတ်တွေကိုခက်တစ်တလူကလေးမလေးရဲ့လက်ချောင်းတွေကိုလည်းတုံးမိတာရှိတဲ့အရှိချင်းနဲ့ထိုးဆိုင်ပြီးနှိမ့်ဆက်ပါတော့တယ်ဒါရဲမကပဲပတ်စံရဖို့အတွက်အစားတောက်လိုက်ပူခိုင်းပါတယ်ကံကောင်းချင်းတော့ဒီတစ်ခါပူရမယ်လိစကတူမီခင်ဟင်းရဲ့ကူပိုင်ဂီတာခန့်ချင်နေပါတယ်အထက်တွေကစနီယာကြီးကိုမြင်လိုက်တော့ကလေးမလေးကစိတ်မထိန်နိုင်မယ်ဝင်ထိုင်ပြီးတီးခတ်လိုက်ပါတယ်အောက်ထပ်ကူကဲလိုလာတဲ့ဂီတာတန်စင်ကိုကြားလိုက်ရတဲ့မိခင်ချူတူကသူ့ရဲ့ငယ်ဘဝကိုကင်ဒရီယာတွားပြီးအပေါ်ထပ်ကူတက်ချိပါတယ်တစ်ချိန်နဲ့မှပဲသမီးတူကလည်းတီတန်စင်ကိုကြားပြီးလန့်သွားပါတယ်ပါလို့လဲဆိုတော့ဒါဟာတူမအသက်ထုတ်မဲ့တချင်းခင်းနေလို့ပါပဲသမီးတူကဒေါသထွက်ပြီးတချင်းခုချပါတယ်ဆိုပြီးဆွဆွဲပါတော့တယ်တကယ်တော့မီထရီခီတူကသမီးရင်ရေးထားတဲ့တချင်းကိုခူးပြီးသူ့သမီးကိုပေးထားတာပါကလေးမလေးကကူရိုင်ရေးတာပါလို့ရှင်းပြပေးမယ်ဘယ်သူမှမယုံကြပါဘူးအဲ့ဒီအချိန်မှပဲတမိုးကြီးရှိဟောင်းစနီယာကြီးညစ်ပြီးသွားတာဘူးပြီးသွားကြပါတယ်မိခင်ချီတူရောက်လာတော့အားလုံးကဝိုင်းတိုင်ကြပါတယ်မိခင်ချီတူကလည်းပူဆောင်ရွေးဝင်တဲ့တယောက်ကဒီလိုတချင်းကိုရေးနိုင်မယ်လို့မယုံပါဘူးဒါကြောင့်သမီးတို့ကိုတောင်းပန်ခိုင်းမိမယ်ကလေးမလေးကတကက်တတညစ်ဆန်ပါတယ်စနီယာညစ်ပတ်သွားတာဘူးတီလိုက်ရတော့မိခင်ချီတူကဒေါသထသွားပြီမယ်ကလေးမလေးရဲ့ဝမ်းနေနေတဲ့မျက်နှာကိုချီပြီးတနာစိတ်ဝင်သွားပါတယ်ဒါကြောင့်အခွင့်အရေးတစ်ခုပြလိုက်ပါတယ်တကယ်လို့ချက်ချင်းတချင်းတစ်တပုတ်ဆက်စုကန်နိုင်ရင်ယုံပြမယ်လို့ပြောပါတယ်သမီးတို့ကကြောက်လန့်ပြီးတားဖို့ကြိုးစားပေမဲ့မိခင်ချီတူကလက်မခံပါဘူးတကယ်လို့လေကြော်တာခီရင်ထောင်းချမယ်လို့ချင်းချောက်လိုက်ပါတယ်ကလေးမလေးကစနရာကလုတ်ပရီကိုစတင်တိခလိုက်တဲ့အချိန်မှာတော့ထုတ်ပေါ်လာတဲ့တက်စင်တွေကမိခင်ချီတူရဲ့နှလုံးသားကိုထိမှန်တော်ပါတော့တယ်ရုတ်တရက်ကလေးမလေးရဲ့ဖုံးမိလာပါတယ်